Word, diavolo. ခန္ဓာဝိပဿနာရှုရမှာခန္ဓာရဲ့လမ်းစဉ်ကိုလာဉာဏ်ကသိနေပါမိမိတို့ရှုတဲ့ရုပ်ခန္ဓာရဲ့သဘောတရားဖောက်ပြမှုဟာသူ့လောကန်တိုင်းသူအပြည့်ကိုသွားနေတယ်ဖောက်ပြတဲ့သဘောကိုသိပြီးတဲ့နောက်ဒီသဘောတရားတွေပြတ်ထားဘူးသံသဉာဏ်ပညာနဲ့သိရမှာဖြစ်တော့ခရုဆိုင်ပြီးတော့ဖောက်ရမှုစိုးစိုက်တာဒါတော့ကာမရူပအရူပဆိုတဲ့ဘုံသုံးပါးမှာဘုံသုံးပါးရဲ့ကျိုးအကျိုးဝင်တဲ့ရုပ်နာခန္ဓာအာလုံးရဲ့လမ်းစဉ်ပဲမိမိခန္ဓာလည်းပဲယုံနာလားစင်နဲ့ပါတဲ့အတွက်သူလည်းအားလုံးဘုံသုံးပါးမှာဖြစ်တဲ့ယုံနာတို့ရဲ့သဘာဝလမ်းကြောင်းအတိုင်းယုံဘရမဆိုတဲ့ယုံထုတွေရဲ့ဖောက်ပြမှုသဘောတရားဟာပြည့်သွားပါလားလို့မိမိရဲ့ ਪਰ မသဘောတရားအနိကပြီးတော့ရှုနိုင်တဲ့ခန္ဓာကိုယ်ရှုတာတောင်မြတ်စွာဘုရားဒီဓမ္မဒိဋ္ဌံနဲ့အားလုံးကိုယူရပြီးတော့သဗ္ဗေသင်္ခါရအနိစ္စသဗ္ဗေဘုံလုံးသောမှာဖြစ်တဲ့အာလုံးသောသင်္ခါရအကြောင်းတရားတို့အပြုပြင်မကင်းနဲ့ဖောက်ပြမှုသောတရားသိမှုသောတရားအာလုံးတို့ဟာအလိမ့်စာပြည့်ပြည့်နေတဲ့သဘောတွေပဲဒါမိမိခန္ဓာအပါဝင်အာလုံးသောသရှိသမဲ့ဣန္ဒြိယပဒအနိန္ဒြိယပဒအာလုံးဟာဘုံသုံးပါးရဲ့ထုံးစံအတိုင်းအကြောင်းတရားတို့အပြုအပြင်မကင်းတဲ့သင်္ခါရတွေပဲသင်္ခါရမှောင်နေအာလုံးပြည့်နေကြတယ်ဒါမိမိမသိတဲ့ဘုံသုံးပါးဖြစ်ရှိတဲ့ယုံနာခန္ဓာအာလုံးအတိတ်နာကပြစ္ဆုဘဖြစ်တဲ့ယုံနာခန္ဓာအားလုံးအတွင်းပြင်ဖြစ်တဲ့ယုံနာခန္ဓာအားလုံးအကြံလူဖြစ်တဲ့ယုံနာခန္ဓာအားလုံးအယုတ်မြတ်ဖြစ်တဲ့ယုံနာခန္ဓာအားလုံးအနိကဖြစ်တဲ့မိမိခန္ဓာအဝေးဖြစ်တဲ့ရှင်တဲ့ဘုံသုံးပါးဖြစ်တဲ့ယုံနာခန္ဓာအားလုံးတစ်ခုပဲကျန်အနဝတိသာသဗ္ဗနဲ့အတွင်းကျန်မရှိတဲ့ထွင်းချက်မရှိရုံနောက်ခန္ဓာအားလုံးဒီအကြောင်းတရားကိုပြုခြင်းပြုခြင်းပြုခြင်းမကင်းတဲ့အတွက်အားလုံးဒီပြက်နေတယ်အဲဒီမှာမိမိဒိဋ္ဌကိုယ်တိုင်သိနိုင်တဲ့ကိုယ်ခန္ဓာရဲ့သဘောတရားလည်းပဲဘုံသုံးပါးတွေကအကျုံးဝင်တော့အဲ့ဒီအပြက်ကိုမြင်အောင်ရှုပါမိမိခန္ဓာလည်းပဲ
ဘုလိုမဖြစ်တဲ့ယုံနာခန္ဓာအာလုံးထဲမှာပါတော့ကိုယ်တိုင်သိနိုင်တဲ့အနိကကိုယ်ခန္ဓာကိုယ်သဘောတရားအပြည့်။ဒါမိမိကမရှုနိုင်မသိနိုင်လည်းပဲအာလုံးသဘောတရားအပြည့်ထဲမှာတော့ခန္ဓာပါသွားတာ။မိမိရှုနိုင်မှုမြတ်စွာဘုရားရည်ညွှန်းတာက ยถาปัญญาปัตติเจรายัตตมิกาลิขันธากูญาณเนี่ยจี้อย่างยะพุโลขาไนปัญญาสัมมาทิฏฐิวิปัสสนาญาณปัญญาဖြင့်ปัตติภาวเปญเนี่ยตะโหรีอารมณ์ก็เปลี่ยนไปล่ะถ้าเมียนเนี่ยลิละลิจิเนี่ยญาณเมียนเนี่ย ဒီသဘောတရားဖောက်ပြန်မှုသတ္တဝါချင်းရတယ်မှာသံတိကေဝဘုမိခန္ဓာကိုအတွန်းကသဘာဝတရားကိုပြည့်တယ်လို့သိသလိုဒူရူဟာအပြင်ကဘုံလုံးမထိအောင်ဖြစ်ရှိနေတဲ့ယုံနာခန္ဓာအာလုံးကဒီလိုပဲပြည့်ကြတယ်ကိုယ်ခန္ဓာကိုထောက်ပြီးတော့ကျန်တာအာလုံးလည်းဒီသဘောကြီးပဲ ဒါပြီးပါတဲ့အဓိကကတော့ကိုယ်သိနိုင်တဲ့ကိုယ်ခန္ဓာတခြားသောသဘောတရားတွေအားလုံးပြတ်တံမှန်ပေမဲ့ကိုယ်မသိနိုင်ပေမဲ့မိမိခန္ဓာရဲ့သဘောတရားဖောက်ပြန်မှုတို့ကတော့မိမိလေ့လာရင်သံတိကေဝအနေနဲ့သိဖို့တည်း အကြောင်းပစ္စည်းအထောက်ပံ့နဲ့ဖြစ်ပေါ်လာတဲ့သဘောတရားဖောက်ပြန်မှုလို့ပြည့်နေတာဟာတော့အာလုံးနိဗ္ဗာန်ကလိုကြံသဘောတရားအာလုံးဟာဒီတိုင်းကြီးပဲလို့သိပါမိမိကိုယ်ထဲမှာပဲနေရာနှံ့ပြတစ်ခုမသိတစ်ခု အဘိညာကခုခုမပြည့်ပြင်ကြံတဲ့သဘောတရားဖောက်ပြန်မှုတွေအပြည့်ကိုတခုခုတော့သိနိုင်တဲ့ကိစ္စရှိတယ်။စိတ်သာငြိမ်ပြီးတော့ခန္ဓာကိုယ်မှာလေ့လာနေပါ။ကျင့်ဖို့များစွာခန္ဓာကိုစူးစိုက်ပြီးတော့လေ့လာလေ့ကျင့်လေးလေးခန္ဓာရဲ့သဘောတရားရဲ့ ဖောက်ပြန်မှုသဘောတရားမှန်ပြည့်တယ်လို့ဉာဏ်သိလေလေပဲ။ကရိကုခန္ဓာရဲ့ဖောက်ပြန်မှုသဘောတရားတို့ ဖောက်ပြန်တဲ့နေရာတိုင်းအများဆုံးအသိနိုင်ဆုံးလိလာလို့ပြည့်တဲ့သဘောကိုတော်တော်တွေ့လာရင်ဖောက်ပြန်တဲ့သဘောတရားမှောင်ပြန်အာလုံးပြတ်တာပဲလို့အတတ်နိုင်ဆုံးသိလာရင်မြတ်စွာဘုရားအထနိဗ္ဗာန်တိဒုက္ခအထတံဝင်ကလေးခန္ဓာကိုယ်သဘာဝတရားတို့ သူ့ရဲ့သဘောလမ်းကြောင်းတိုင်းပြည့်တယ်လို့ထက်ခါထက်ခါအပြည့်ကိုအသိများတော့ဒီခန္ဓာတိရရစရာမရှိတဲ့သဘောတရားဒုက္ခပဲလို့ညာမြင်ကပြစ္စာဘက်ကိုရောက်ပြီးတော့နိဗ္ဗာန်တည်းခန္ဓာဘုံမှာညှိဝင်လာ ညင်းရဆိုတာ
六斤六月三斤半，多少六月三斤半，你得六月三斤半。啊，六没洗啊，没日子啊，没多少啊，都别得多。有些样子也没使用别的多，但我受不敢那天啊，楼天楼沿路的楼里没使的别墓里呗，这边墓里你看那些上边七边都阿龙的别墓呗，年少的老几明明修的真的要让他变得那么好，现在你要的来变你的路怎么抱怨，明明修的那你要这里差不多会有三年吧，别的怎么我怎么抱怨的那年啊会有三年你要不来别多对了，别的路你要插路，我的我的的地路那边别插外路，厉害厉害，啊插那边的都可以，看那的古罗米，样子呀，就是呀，龙车子呀，没事的，都夸的呗，别木子我的书包里的都夸呗。娘妈怎么抱了的都夸娘力都夸骗了，只要你都夸最不错，别再说娘娘娘妈哎，都夸娘要的给啥是我的给啥不好，啊，这个啊喽，别的多，我们是面部修吧。你说别啊喽，你看那个老，别谁的路，你离得看嘛，看那波嘛，那边之地。路线多少人？你在这谁的？俺那边的，因为多少亩路程俺那边了，不是俺用北边那点多。这路因为那样多，谢谢为了看那路好吧，还别年年年几把的。地理地情地念哈，一旦没个维度的呀，一旦一个人民的帮我，看那个有些样子也没使用，别别你的老流，免露你我的皮压进去，维度的一个人他妈生气的没个，那帮要叫，啷个啷也不理。啊，这年那帮人按照你的叫我变了，看那都快没戏的那帮哈，看那我都快面壁了，你我也谁敢那壁了？有些眼睛的谁不洗了白呢？看那样的都快面有面壁了，面少夸个你们皮的给啥？你要说夸的时候看来你在多少步六十步了。只要看一步了今年啊没有你帮我比了。看那个娃娃的药多少大家们你在后面配花比了。
人往路些这样没事的时候的压力呗，你看乐高的为啥到五六地就哭了。哎呀没碰那方面。你因为说的那边的娘啊太苦。把老王回报到哪里呢，看到我们一直的娘啊啊心很高昂的多的多把老王回报到哪阿公的回报到哪。哎呀别绵绵绵的去。啊别不看那这你要的干嘛别的怎么的一路怎么抱的一起。但这啥都靠我不得对了。这啥都靠说娘妈屁的。无人哪都靠说看那妈屁的。大家不理老为他们这个人面嘛都靠那屁味这是我们弥陀的呀。都靠那屁的这是我们太多的呀是吧啊别面面面的去嘛屁的面的都靠这是的呀。看那那肚子无论那都靠你啊就看到后边这什么态度。把这个时候那龙都能没站眼给他批太多。这是就看到比如看他的为难就没好处。别的都变你的变你的变你的修了你也来。啊别对了说。啊别绵绵地里里。都靠背骨啊令人笑你。啊别绵绵地里里啊妈你要说都靠背路别说都靠屁里里。他想看了吗都靠为难说的。看咱们谁也都在看。家家没查呢。都没让他给你打白骨啊陆陆叫过来。你说你说别人他这是一个男女间一样。就偏是为难无力的。谁也看咱们骗你人咋爱的看咱们别人那啥的别的什么路。把咱那里对来吧啊别是吧。德国为难我家家来看不查呢德国为难满了地来他别去吧。他为难难为他咋的多少都强了谁也强了谁也没后的多的阿路他咋的满也啊那啥的别的路不是那里地来吧他别的去吧。大概有别的时候你要没填路谁也没填那些你也别来吧。啊这个要说地球靠来看没差呢都看那么多么那个干不了咱的罢了。过着给你了都快吃到。哎呀我有那都告诉你看啥见你对你也拉你说你把啥拿的别说吧。没事那样地球靠我为难我也看不着呢狂来嘛。狂来说你要别逼着地球靠飘来吧。没那些人撇的看来也跑别不走你要别回事吧。为什么是我们的地方的别别刚才的不得来了跑不下来的不得别去吧。
ဝိနခါစားခြင်းနဲ့ပတ်သက်လာရင်လည်းအပြည့်ရှိပါစိတ်ဓာတ်သိမှုနဲ့ပတ်သက်လာရင်လည်းအပြည့်ရှိပါအပြည့်ရှိနိုင်မှာဝိပဿနာဉာဏ်ဖြစ်တယ်တောင်းဝိနာပဲဝိနာပဲကြာကြာခါစားခြင်းကိုလက်ခံမှာထားပဲနဲ့သူ့ရဲ့သွားရလမ်းပဲဝိနာတို့သွားရလမ်းလည်းအပြည့်ပဲအဲ့ဒါကိုအပြည့်ကိုရှုလိုက်ပါ အပြည့်မရှိနိုင်လို့ဒီဝိနာတင်းနေရနေရပြလိုက်ဝိနာဝိခံပြီးတော့လမ်းကိုသွားပါဒါတစ်ခါနမှာရှုနေတာအမျိုးမျိုးပြတယ်ဝိနာကိုရှုနေပါတယ်လို့ဘယ်မှမဆုံးဝိနာကိုအတတ်နိုင်ဆုံးအပြည့်ရှုပါ မရှိနိုင်ရင်ခွာပါဝိနာကိုရှုရမယ်လို့မဆိုးဘူးတို့ရယ်စတယ်ပြီးတော့ဒုက္ခဝိနာပဲဆိုတာသိပါဒုက္ခဝိနာတော့သိရပါတယ်သူတော့ခါစားချက်ကောင်းရလည်းပဲဒုက္ခဝိနာသိလိုက်ပါချက်ချက်ပြည့်ရှုပါဆေးတွေ့လိုက်ရင်ဒုက္ခဝိနာကိုသိပါချက်ချက်ပြည့်ရှုပါ เสียฤทธิ์ดีมาปิยะเลยผ่องเปลี่ยนเนี่ยตัวอเป็ดชุดผ่องเปลี่ยนเนี่ยผ่องเปลี่ยนเนี่ยผ่องเปลี่ยนเนี่ยตัวอเป็ดเด็ดๆอุปขะวินะဖြစ်သွားပြီအပြည့်ကိုဓာတ်ရိုက်စုပြီးသားဖြစ်နေဒါကြောင့်ဝိနာမှန်ကအနိစ္စဝိနာမှန်ကအနိစ္စရှုပြမှန်တရားအပြည့်ကိုရှုပါ ပြည့်တယ်သဘောကဘယ်ကာယဝိညာဉ်စိတ်ဓာတ်တော်မှာမဆုံးဒါရှုရမယ်တရားအပြည့်ကိုရှုနိုင်မှဝိပဿနာဉာဏ်ရောက်ဝိညာဉ်ဆိုတဲ့ခါးစားချက်တို့အပြည့်ကိုရှုနိုင်မှဝိညာဉ်နုပဿနာဉာဏ်ဖြစ်တယ် စိတ်ဓာတ်ဆိုတဲ့သိသဘောတို့အပြည့်ကိုရှုနိုင်မှစိတ်ဓာတ်နုပါဒနာဖြစ်တယ်ခန္ဓာရဲ့သဘာဝတရားတို့အပြည့်ကိုရှုနိုင်မှဓမ္မနုပါဒနာဖြစ်တယ်ပုံစံမှဖြစ်ရှိတဲ့ရုပ်နာအာလုံးဒီသဗ္ဗေသင်္ခါရအနိစ္စယအာလုံးပြည့်နေတယ်ဒါပင်းမယ်တို့ကတော့ကာယရှုတယ်ဆိုပြီးတော့ အဆုအဖွဲ့ကိုရှုနေလို့ခိစ္စမပြီးဘူးပြည့်တဲ့စီရောက်အောင်ရှုမှာတို့ကတော့ဝိညာဉ်ရှုနေဆိုပြီးတော့ဝိညာဉ်မှတ်နေဘူးနဲ့မပြီးဘူးအပြည့်ကိုရောက်အောင်ရှုမှာတို့တော့စိတ်ဓာတ်ဥပဒနာရှုတယ်ဆိုပြီးသိတဲ့သဘောတည်းရက်နေလို့မရဘူးအပြည့်ကိုရောက်အောင်ရှုဓမ္မဥပဒနာကြတော့ပြောစရာမရှိဘူးဖြစ်ပေါ်တဲ့သဘောတရားအလုံးပြည့်တယ် ဒါကြောင့်ဓမ္မနုပဒနာရဲ့အချုပ်ဟာယံကိစီသမုဒိယဓမ္မသဗ္ဗန္တနိရောဓဓမ္မယံကိစီကလုံးစုံသောသမုဒိယဓမ္မဖောက်ပြန်တဲ့သဘောတွေသိတတ်တဲ့သဘောတွေဖြစ်ကြောင်းဤအဋ္ဌိရှိတန်လှပ်ဖို့လုံးစုံကိုနိရောဓဓမ္မချုပ်တတ်ပြတ်တတ်တဲ့သဘောတွေပဲ ဒါရိယသောတာပန်ဖြစ်သွားပြီလေပုဂ္ဂိုလ်များအမှန်သိသွားပြီဆိုထုတ်ဖော်ပြောတာယကိစီသမုဒိယဓမ္မသဗ္ဗန္တနိရောဓဓမ္မအဲ့ဒါရှောင်လွှဲမရရုပ်ရဲ့သဘာဝတရားအပြည့်ကိုပြည့်တယ်လို့သိတဲ့အချိန်မှာဝေရဏနေနေခြင်းဥပခောက်ဝင်တာပြည့်တယ်လို့ရှုသွားတာ ဒါကြောင့်ဝိညာဉ်တိုင်းမှာအရုခမလူခသန္တာအဋ္ဌခိနအနိစ္စတောဖောက်ပြန်တဲ့သဘောလို့သိတဲ့အသိညာချမ်းသာစေမပါတဲ့ဥပခောက်ဝင်တာ
哎，旁边那路别的路地多啦，我不看我那屋修的年片多。大家看那个月，我爹我哥在那修的年嘛，啊，别年多，啊，这个吃的多哎，我们就街上的旁边的路也啊别，这里些年路包有啥有几吧。你们的修的你啊哈跑进来罗西的你啊。这里年也别过。年年比年的嘎不就去。别的是我的户自己。你跑不进来别多了别家的给啥呗。你看那里跑不进来没有肉素包括谁家的看那别的对。等你要收集了，都来买跑遍来了不？收吧，阿别，等你来变你咋呗？那等你要那路过来跑遍来了不？收尾阿别，他来变你咋呗？看那么你也多少闹，跑遍来了不？不得味道。啊，别个收嘛，收也收那也，但这啥都快要光了，这啥都快过啊，下雨了么好乎？过收你的辣椒的我了，大家，都离辣椒的我哦，别的说面面面嘛，我嘛是得多，别的说，别的说，别你的面面的我看那偏激。大家这样谈哪里吧我刚才路过的那边的谈哪别的是向我修啊我那路过的那边的谈哪别的是向我修啊谁家路过的那修的谈哪别的是向我修啊怎么路过的那边的谈哪别的是向我修啊别的到底啊，没受那一点内涵，为啥子那么皮肤？别说这男女间，没骂那两片。还有别的时候，我修的所谓外，我看那那过的，在别人过人地方，过着流浪没两片没。可有在记吧我亲奶奶你这里不上说了啊没你的看那股啊干呀来地方修啊无论哪来地方修啊谁家来地方修啊怎么来地方修啊我看那谁家的话别的地方你的叔叔别的时候面骂骂的别的时候没面面具啊我看那那狗地也没给啥该请闭着鱼该请闭着鱼该请闭着鱼